și nega kofizai. Akuko sari re ga tabo cha ra. Kofizai li re yau do kongra ma akuka satai pe ni re. Kofi ma jen lo ba lo jeno lan pyo ro. Sekene moji re mien lo nui ga sa ba re. Apya ao mien won re. Ba tao mle su re hane mi se pya re. Akuye customer po sasa mu ga le tu tu cha cha ba be. Americano lo jeno pyo ro. Taik ha ra no re. ကိုကကျွန်တော်ကိုအခုမှစမ်းတောက်ကြည့်မယ်သူလို့ထင်နေပုံပဲကျွန်တော်တောင်းနေကြပါလို့ပြောတာတောင်မျက်ခုံးတွန်းသွားသေးတယ်အခုကိုတိုင်းပဲကော်ဖီလာချပေးတယ်ကျွန်တော်ကတော့စာအုပ်တော့ထိုင်ပြန်ပက်နေတယ်အခုကိုစက်ငင်းနေမိတာအမေရိကန်လူတွေကားပေးမယ်လေမျက်ခုံးပြတွေကတော့ချုံမြင်ခဲ့လေရဲ့ ဒီနေ့ကအမြဲတမ်းပိတ်ထားတဲ့ကျွန်တော်အခန်းပြတင်းပေါက်လေးမှာမူပြရောင်ခန်းစီလေးတက်တယ်။တဲဟန်မတ်ချူသချင်းကိုအကျယ်ကြီးဖွင့်ထားပြီးရှုပ်ပွနေတဲ့အင်္ဂန်လေးကိုရှင်းနေ။ဖုံးတဲ့နေတဲ့ဂီတာလေးကိုတန်ရှင်းရေးပြန်လုပ်ပြီးတီးကြည့်တယ်။လှလိုက်တာပြီးတော့ကျွန်တော်ဈေးသွားတယ်။ကျွန်တော်ဟာကဘာမြေပေါ်ကိုအခုမှရောက်ခဲ့တဲ့ထူးဆန်းတဲ့သူတစ်ယောက်လို့ခြေလမ်းတွေဟာပေါ်ပါပြွှွှင်နေလိုက်တာ။ကျွန်တော်ပန်းနေဝယ်တယ်နင်းစီဝါဝါလေးတွေပေါ့ဝင်နေကြလန်းနေကအမှတ်လေးတစ်ခုကဆိုင်ရှင်ဦးလေးကြီးကိုဦးလေးနေကောင်းနေတော့လို့ပြုံးပြနှုတ်ဆက်တော့ဦးလေးကြီးကတိုင်အောင်တော့အောင်းနေကျွန်တော်ကိုကြည့်နေတယ်အင်းကျွန်တော်တခါမှမပြုံးမပြဘူးပဲအရောက်တော့ပန်းဝါတွေကိုပြတင်းပေါက်လေးရဲ့ဘေးကစပွဲမှာပန်းအိုးနဲ့ထိုးတင်ထားလိုက်တယ်ပြီးတော့မိုးပြရောင်ခန်းစည်းလေးကိုဖယ်ရင်မျက်နှာချင်းဆိုင်တိုက်ရဲ့မြင်ညီတဲ့စီကိုမြည်တယ်ကျွန်တော်မနေ့ကသွားထိုင်တဲ့ကော်ဖီဆိုင်တလေးပေါ့ယင်းနေ့ကကော်ဖီဆိုင်နဲ့ဘလောက်လာတဲ့နာမည်လဲအဲ့ဒီဆိုင်လေးထဲမှာလေကျွန်တော်ရဲ့အသက်ရှင်တဲ့နေလူစိတ်ကိုရှာတွေ့ခဲ့တယ်ဘဝကိုစွန့်လွတ်လိုက်ပြီလို့ကြင်ညာရင်အဝေးကြီးကိုထွက်ပြေးလာပြီးနှစ်လအကြာမှာပေါ့ကျွန်တော်အလုပ်လုပ်ချင်ပါတယ်ကော်ဖီဆိုင်ရှိအမှန်ကဆုတ်လာတဲ့စပွဲတော်လိုရှိသည်ဆိုတဲ့စာရွက်လေးကိုထောင်ပြရင်ကျွန်တော်ပြောတော့အခုမြင်ဝန်ပြတွေကလှုပ်ရှားသွားတယ်။မင်းကဝေတာလုပ်မလို့ဟုတ်လားတဲ့။ဟုတ်တယ်။အခုကိုခန့်မှလားဆိုတော့ငါကကောင်မလေးရှော့ရှော့လေးတယောက်ကိုခန့်ချင်တာဘလို့လုပ်မလဲတဲ့။ကျွန်တော်တင်းကနေဖြစ်သွားကရတယ်လေးလို့ပြောပြီးလှည့်ထွက်တော့ဟေးနေပါအောင်ဆိုပြီးလှမ်းအော်တယ်။မနေ့ပြန်ဆက်စင်းတော့တဲ့။ကျွန်တော်ပြောလိုက်တာအခုကိုအချိန်နဲ့အမျှတွေ့ရပြီခန်းစည်းလေးလက်ပြီးအခုအရေးလေးကိုလဲတဆန့်ဆန့်ရှာစရာမလိုတော့ဘူးခချောချောဆန်ရှင်ရဲ့ခချောချောဝေတာလေးရဲ့ရှိတဲ့ပြင်းနေကကော်ဖီဆိုင်ဆိုပြီးကောင်မလေးတွေချအခုဆိုင်လေးကနာမည်ရလာတယ်အခုနဲ့ကျွန်တော်လည်းအတူရှိတာအချိန်လေးတစ်ခုရောက်ပြင်မယ်လေအခုဟာလိုအပ်တဲ့သေးစွာနေထိုင်မြဲပါပဲကျွန်တော်ကသာအခုအပေါ်ပုတ်ပြီးညှိတွေခဲ့ရမျက်ဝန်းပြရွေးတဲ့ပြောကြခဲ့ရဆိုင်ဟုံအမြဲတမ်းနေကြချာတိမတချို့နဲ့ရေမောမိတဲ့နေတော့ကအလုပ်ကိုအလုံးနဲ့တူအောင်လုပ်နော်ဇလန်းတွေကိုတော့ငါဆိုင်မှာလာမရှုပ်မိစေနဲ့လို့ငါမင်းကိုချုပ်ပြောပေးရစေတဲ့အခုမျက်ဝန်းပြရွေးဟာကြောက်သားလို့ဤခဲမှာချောလို့အဲ့ဒီတနေ့လုံးကျွန်တော်အကိုနဲ့စကားမပြောဘူးအရင်ကပြောလားဆိုတော့ကျွန်တော်ကသာအများကြီးပြောနေခဲ့တာပါ။စာအုပ်အကြောင်း၊တခြင်းအကြောင်း၊ရုပ်ရှင်အကြောင်း။အကိုကတိတ်မပြောပေမဲ့ကျွန်တော်ပြောရင်တော့လေးလေးနက်နက်နားထောင်ပေးရှာပါတယ်။ဒါပေမဲ့အဲ့ဒီနေ့မှာတော့လုံးဝမပြောဘူး။ညနေပိုင်းလူရှင်တော့စိုက်တောင်းကစပွဲမှာကျွန်တော်တယောက်ထဲထားရင်ကျွန်တော်အခန်းလေးစီပြန်ရင်းနေမိတယ်။ပြာလဲလဲခန်းစီလေးကိုငေးရင်ပြုံးနေတော့အကိုကကျွန်တော်မျက်နှာချင်းဆိုင်ခေါ်မှာလာထိုင်နေ။ကော်ဖီတစ်ခွက်ကျွန်တော်ရှိတိုးပြီးရင်စိတ်မကောင်းနေတော့ sorry တဲ့နောက်နေ့မနေ့ကျွန်တော်ဆိုင်ရောက်တော့ဇပွဲတိုင်းကပန်အိုးလေးတွေမှာနှင်းစီဝါလေးတွေနဲ့ကျွန်တော်ကြိုက်တာအကူတိနေလို့တော့ဖြစ်မယ်မထင်ပါဘူးတိုက်ဆိုင်လာနေမှာပါမင်းလာတာပဲတော်သေးတာပေါ့တဲ့
ဘာလို့ကျွန်တော်ကမလာရမှာလဲဆိုတော့မင်းညားကဘာမှမပြောပဲပြန်သွားတာကိုတဲ့ပန်းတွေခင်များဝေထားတာလားကျွန်တော်မေးတော့လက်ဆောင်ရတာတဲ့ကျွန်တော်အခုအတွက်ညစင်းစေးယူလာတယ်မနေ့တည်းကအခုမျိုးလုံးတောင်တွေရဲနေတာအခုထိပဲရော့ဒါကလိုက်လို့ထုတ်ပြီးတော့ငါမထည့်တတ်ဘူးတဲ့ကျွန်တော်ခက်ပြီမဲလို့ပြောပြီးမှအရှင်းကနေဖြစ်သွားတယ်အခုသူ့ကိုရှိတ်မိသွားမှဖြစ်လေအင်းခက်ပြီဆိုပြီးကျွန်တော်ရှေ့ကိုပို့ထိုးလာပြီးတယ်ဒီမှာထိုင်မှာပေါ့ခင်များရက်ကအရှိကြီးကျွန်တော်ကခုံပြီးထည့်ရမှာလားဆိုတော့ဟာဆိုပြီးရဲတယ်သူခုံမှာထိုင်နေအကိုရဲ့မျက်ဝန်းတွေတဲ့မျက်စင်းရည်စက်လေးကျသွားတာတောင်ကျွန်တော်ရင်ခုန်လိုက်တာအငယ်အကိုကခက်တူတူခေါ်တယ်ဘဝမှာပထမဆုံးမျက်စင်းခက်ပြီးတဲ့သူဟာမင်းမဲတိလားတဲ့ဆိုင်သိပြီးမိုးရွာနေတဲ့ညလေးတစ်ညမှာကျွန်တော်နဲ့အကိုမိုးဆက်တွေကိုငေးရင်ကော်ဖီတောက်တယ်ကျွန်တော်ကဂီတယောက်လို့အကိုကိုဖွင့်ပြောတော့အကူကဘာမှထူပြီးအော်ဟန်မပြဘူးဒါကြောင့်အိမ်ကပြေးခဲ့တာလားတဲ့ဟုတ်တယ်ဖီဖီကလက်မခံပဲဖီအားပေးလို့ကျွန်တော်မိသားစုထဲမှာနေရတာရှက်လာလို့ထွက်ပြေးခဲ့တာလို့ကျွန်တော်ပြောတော့အကူကငါလည်းအိမ်ပြေးလေးပါပဲတဲ့အိမ်အောင်ကွဲခဲ့တဲ့အိမ်ပြေးလေးပေါ်တဲ့ကျွန်တော်ကပြားလို့အာမရိတန်ထွက်တော့အကူကပြုံးနေအန်အော်လာအငယ်ငါအိမ်အောင်ကြခဲ့တယ်တမီးလေးလည်းရှိတယ်ဒါပေမဲ့ကွာရှင်းခဲ့တယ်လုံခဲ့တဲ့6လကကျွန်တော်စကားတွေအများကြီးပြောခြင်းပေမဲ့အတန်တွေပျောက်ရှာနေတယ်အေးဆက်နေတဲ့ကော်ဖီခွက်ကိုပဲငေးကြည့်နေမိတယ်မနေ့ပြန်ဆိုင်ပြေးပြီးနေကြရင်နေတတ်ကြည့်မလားငဲတဲ့ကျွန်တော်ကတကယ်လားတကယ်ပြောတာတော့အကိုဆိုတော့မင်းဂီတာလည်းယူခဲ့တဲ့နေရှာရိုင်းတွေကြမှာပြေးလွှားနေတဲ့ကျွန်တော်ကိုအကူကလက်ကိုဖြစ်ခနဲ့ဆွဲထားပြီးတော်တော့မပြေးနေတော့ငါလည်းမောနေပြီးနားရအောင်နဲ့အကူကကော်ဖီဘူးလေးထုတ်လာပြီးကျွန်တော်ကိုပြေးတယ်မင်းအတွက်အမေရိကန်နော်ချေရတဲ့လူသားတယောက်ရဲ့အဝါရောင်ပန်းတွေရဲ့ကော်ဖီရဲ့ပေါင်ခက်ထည့်တင်ထားခြင်းနဲ့အခိုက်အတန့်လေးပါပဲတရှင်းဆိုတော့အငယ်ဂီတာကိုကျွန်တော်လက်ထဲအတင်းထည့်ပြီးတယ်။ကျွန်တော်လွင်မြင်ဆိုချင်တာရလာလို့မရေတရေမီတော့ why not တဲ့ကျေးဇူးပဲအငယ်ပထမဆုံးတချင်းဆုပြဘူးသူကလည်းမင်းဖြစ်နေပြန်ပြီကွာတဲ့အခုမျက်ဝန်းပြတွေဟာကျွန်တော်မျက်ဝန်းနေတယ်ဖောက်ဝင်လာတော့မလို့အငယ်ကိုမနဲ့ပြန်တမိစီသွားရမယ်ဟင်းလို့လှုပ်ခနဲ့ကိုပါဇက်ကထွက်သွားတယ်ကိုရုဆိုင်ပြထားရလိမ့်မယ်ဘယ်တော့ကြမှာလဲအကိုလို့မေးလိုက်တော့အကိုကအဝေးရှိစီကိုလှမ်းငေးနေတယ်ဘယ်တော့ကြမှာလဲကိုမသိပေမဲ့ပြန်လာမယ်ဆိုတာကိုတော့မင်းကိုသိစေချင်ပါတယ်နောက်တနေ့မနက်ခင်းမှာ close လို့ချိတ်ဆွဲထားတဲ့ရင်ထဲက coffee ဆိုင်လေးကိုကျွန်တော်ရဲ့ပြတင်းပေါက်လေးကနေငင်းနေခဲ့ပါတယ်သုံးလာကြပြီနော်ထိုးစံအတိုင်းမိုးလင်းတာနဲ့ခန်းစည်းအပြလေးကိုဖယ်ရင်ရင်ထဲက coffee ဆိုင်လေးစီငေးတော့ close ဆိုတဲ့ကပြလေးမရှိတော့ဘူးအကူလို့ပါဇက်ကအော်ရင်အပြေးဆင်းသွားတယ်မင်းကားကိုတုံဖွင့်ပြီးအကိုလိုအခြေကြီးခေါ်တယ်။ဒီမှာငါရှိပါတယ်။အနောက်ကအကိုအတန်းဒီတခါတော့ကျွန်တော်ဟန်မဆောင်နိုင်တော့ပါဘူး။ကျွန်တော်မျက်ရည်ကျလာတယ်။အကိုကကျွန်တော်ရှေ့စီတိုးလာရင်ငါ့ကိုတိတ်လွမ်းနေပုံရတယ်။ဖဏတ်တောင်မပါဘူးတဲ့။အကိုပြောမှကိုချတော့ကိုငုံကြည့်မိပြီးအတော်ရှက်သွားတယ်။အကိုကမော်ကြည့်လိုက်တယ်။အကိုရဲ့မျက်ဝန်းပြတွေဟာတလက်လက်တောက်ပနေစေပါပဲ။အကိုကျွန်တော်နဲ့လက်ထပ်မလာရင်လို့ပြီးတော့ခတိတီနေပဲပြန်ပြေးရင်အင်းဒါကြောင့်ပြန်လာတာလေးတဲ့နောက်နေ့နည်းနည်းကြတော့ကော်ဖီဆိုင်လေးမှာချာတိတ်မလေးတယောက်ရောက်လာခဲ့တယ်ချာတိတ်မလေးကယင်းနေကော်ဖီဆိုင်မှာရှိတဲ့အမျိုးသားနှစ်ယောက်ကိုဖေဖေနဲ့ဒယ်ရီဆိုပြီးခေါ်ခဲ့တယ်